ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိ Tadiyambi Buddha Ndranangisami, Tadiyambi Dhamma Ndranangisami, Tadiyambi Thangka Ndranangisami. Tadiyambi Buddha Ndranangisami, Tadiyambi Dhamma Ndranangisami, Tadiyambi Thangka Ndranangisami. Tranakamana Pribhona. ဒီလံကိုကျင့်တရားကိုပါသောဒီလတော်မြတ်တွေကိုသာဓုကံကတ္တဝါမြင်းမြန်စွာပြု၍အပမဒိနာမမိမလျောမပေါ်မဆမြင်းမြန်သောတတိတရားဖြင့်သဗ္ဗကိစ္စဏီအလုံးစုံသောပြုဝေကိစ္စမန္တမြတ်တို့ကိုသမ္ပါတိသာကုသီသောငါပြည့်ပြည့်စုံအောင်အထုတော်ပူနေကြပါစေကုန်သတည်း ဒီနေ့သာသနာတော်နေ့2569ခုနှစ်ခေါ်စဉ်ဂရီ2385ခုနှစ်ဝါကုန်လ26ရက်ခရစ်နှစ်2023ခုနှစ်ဩဂုတ်လ23ရက်စနေနေ့ည
ယခုတိုင်းဒေသကြီးတက္ကသိုလ်ညွန့်နေအမြလန်း9မိုင်6ပါလုံးမှာရှိတယ်ရတနာအောင်မြေကျောင်းတိုက်တွင်းမှာဒီနေ့ညဓမ္မဒါနတရားအလိုမတ္တတာနေ့နေ့ပံအလိုဖြစ်တယ်ဓမ္မပရပါဠိတော်ရှင်မကဝတ်မှာရှိတယ်ကာရဏဘတ်6ချက်မဟာဓမ္မိကဥပဒကဝတ္ထုတတိယကာတာဟောကြားနာကြရအောင်တတိယမောမြေရှိဥစွာဇေနမောတ္တတာ ဥပဒကဝတ္ထုဣဒ္ဓမောတ္တိပစ္စမောတ္တိကတ္တဗုံညောဥပယတ္ထမောတ္တိသောမောတ္တိသောပမောတ္တိဒိဋ္ဌဝါကမ္မဝိတ္တုတိမတ္တနောဣဒ္ဓမောတ္တိပစ္စမောတ္တိကတ္တဗုံညောဥပယတ္ထမောတ္တိသောမောတ္တိသောပမောတ္တိဒိဋ္ဌဝါကမ္မဝိတ္တုတိမတ္တနော ဘိကဝေယံတော်များအရှင်သားတို့ကတ္တဗုံညောအထူးထူးအပြားများအဖြင့်ပြုအပ်ပြီးသောကောင်းမှုရှိသောသူသည်ကောင်းမှုလုပ်ထားတဲ့သူဟာတဲ့ကောင်းတာလုပ်ထားတဲ့သူတွေဟာဣဒ္ဓဤပိစုံဘဝ၌သည်မောတ္တိဘောမြဝန္တာဖြစ်ရ၏ပစ္စသောတမနောဘဝ၌သည်မောတ္တိဘောမြဝန္တာဖြစ်ရ၏ဥပယတ္ထပိစုံဘံသန္တရာနှစ်ပြာသောဘဝ၌သည် မောတ္တိဝမ်းမြောက်ဝမ်းသာဖြစ်ရ၏ကတ္တဗောညကုသိုလ်ကောင်းမှုတစ်ခုခုဖြစ်လုပ်ထားတဲ့သူဟာဣဒ္ဓမောတ္တိပြစုံဘံဘဝမှာလည်းဝမ်းမြောက်ဝမ်းသာဖြစ်ရတယ်ပစ္စမောတ္တိနောင်တမလောဘဝမှာလည်းဝမ်းမြောက်ဝမ်းသာဖြစ်ရတယ်ဥပယတ္ထမောတ္တိအခုပြစုံဘံဘဝမှာရောနောင်တမလောဘဝမှာပါဝမ်းမြောက်ဝမ်းသာဖြစ်ရတယ်သောမောတ္တိသောပမောတ္တိဒိဋ္ဌဝါကမ္မဝိတ္တုတိမတ္တနော ဒိဋ္ဌဝါကမ္မဝိတ္တုတ္တိအတ္တနောတို့ဒီလိုပုတ်ဖြတ်အတ္တနောမိမိကမ္မဝိတ္တုတ္တိကံဤအထူးအဖြင့်စင်ကြယ်နေသည်ရှိသောကံဤအထူးစင်ကြယ်နေတော်ကမ္မဝိတ္တုတ္တိမိမိရဲ့ကံဤအထူးသဖြင့်စင်ကြယ်နေသည့်အဖြစ်ကိုဒိဋ္ဌဝါမြင်၍သော မောတ္တိအထူးသောအထူးအဖြင့်ကောင်းမှုပြုထားတဲ့သူဟာမောတ္တိဝမ်မြဝန္တာဖြစ်ရတယ်။သောကတ္တဗောညောအထူးအဖြင့်ကောင်းမှုပြုလုပ်ထားတဲ့သူဟာပမောတ္တိအပြန်အဖြင့်ဝမ်မြဝန္တာဖြစ်ရတယ်ဆိုပြီးတော့တတိယကတ္တဟောတယ်။တိဗေယတော့ကောင်းမှုလုပ်ထားတဲ့သူဟာပြုစုဘံဘဝမှာလည်းဝမ်မြဝန္တာဖြစ်ရတယ်။နောင်တမလောဘဝမှာလည်းဝမ်မြဝန္တာဖြစ်ရတယ်။ အခုပြစုံဘံဘဝမှာရောင်းနောင်တမလောဘဝမှာပါဝမ်မြဝန္တာဖြစ်ရတယ်။အတ္တနောကမ္မဝိတ္တုတိမတ္တနောမိမိရဲ့ကံစင်ကြယ်နေတဲ့အဖြစ်ကိုမြင်ပြီးတော့ကိုယ်ကာယကံစင်ကြယ်နေတယ်ဝစီကံစင်ကြယ်နေတယ်မနောကံစင်ကြယ်နေတယ်ဒီကံစင်ကြယ်နေအောင်မြင်ပြီးတော့သောမောတ္တိအထူးဝမ်မြဝန္တာဖြစ်ရတယ်။သောပမောတ္တိအထူးထူးအပြားပြားအဖြစ်ဝမ်မြဝန္တာဖြစ်ရတယ်လို့ယဉ်ရှင်း တိတိယကာရမောကန္တံပရိယောသတိတိတိယကာရရဲ့အဆုံးပါတဲ့ဘုဟုမြတ်စွာဘုရားတို့တို့သည်သောတာပန္နတယောသောတာပန်စာရှိတိတို့သည်အဟိတုံဖြစ်ကုန်၏တိတိယနာပြီးတော့အများကြီးသောတာပန်တည်တယ်လို့ဒီလိုဆိုရနော်တိတိယကာရလည်းမပြစ်ပေါ်အောင်တော့ဣဒ္ဓမောတ္တိဣမံဓမ္မဒေသနာတတ္ထဇိတဝန္တိဝိဟရံတော်ဓမ္မိကဥပဒကံအာရဘကတိပိ ဣဒ္ဓမောတ္တိတိဣမံဓမ္မဒေသနာဣဒ္ဓမောတ္တိအစရှိတဲ့တရားဂါထာဒေသနာတော်ကိုတတ္တမြတ်စွာဘုရားရှင်ကရောမြတ်ကြီးတိဇိတဝန္တိဇရောအကြောင်းတော်၌ဝိဟရံတော်တရင်သုံးနေတဲ့သောမောဇဉ်ဓမ္မိကဥပဒကံဓမ္မိကအမည်ရှိတဲ့တရင်သုံးသောတည်တဲ့ဥပဒကကိုအာရဘအကြောင်းပြုရေကတိတိဟောတော်မူ၏ဓမ္မိကဥပဒကသူနာမည်ဘယ်လိုလဲ
အဲ့ဒီဓမ္မိကဥပဒကကိုအကြောင်းပြုပြီးတော့ပြန်ရှင်ကိုရောမြတ်ကြီးကဒီတရားကသာဟောထားတာကိုဒီတရားကသာဓမ္မိကဥပဒကဟောတယ်အဲ့လိုပဲနောက်ပိုင်းဒီတရားကသာပြန်ဟောတော့အများကြီးအများကြီးအကျိုးရှိတယ်တဲ့ဟောပြပုံလေးကတောထိယံတောထိပြည်၌ပိစတတ္တ900ကုန်သောဓမ္မိကဥပဒကနာမဓမ္မိကမိရှိသောဥပဒကတို့သည်အဟိတုံဖြစ်ကုန်၏တောတိမှာဥပဒက900ရှိတယ်တဲ့တောတိမှာဥပဒကဘယ်လောက်တဲ့နမေယဓမ္မိကဥပဒကသူကကျေသူသူ900သောဥပဒကတို့သည်ဣကေကတတယောက်တယောက်မှာပင်စပင်စဥပဒကတတဏီတဲ့900သောဥပဒကတွေပြိဝါဒချမ်းရနေတဲ့တယောက်တယောက်မှာဥပဒကတပည့်တွေ900ရှိနော်ဆိုကြပါစို့ဓမ္မိကဥပဒကကြီးကသူကဘာလို့ကလဲဆိုလို့ရှိရင်ဆုံးနေလောင်းနေတင်ကန်းနေလူတွေကျောင်းနေလူတွေဖွဲ့လိုက်စုစုပြီးတော့အမြဲတမ်းအစိမ့်တကံကုသိုလ်အနေနဲ့သူလှုပ်တယ်တဲ့သလကဘတ်တံစေရတဲ့ဆန္ဒလူတွေရှားကူတွေလူတွေလာဇံဘကလာဇုဘကမှာလူတွေပြစ်လို့တဲ့နိမန္တနာဘတ်တံဖိတ်မှန်ပြီးတော့ဖိတ်ပြီးတော့လေကုသိုလ်တွေပြုလုပ်တယ်ဥပောတ္တဥပောတ္တိကဘတ်တံဥပောတ္တရေသီလဉာဏ်သုံးရတဲ့ပုဂ္ဂိုလ်တွေကိုလည်းချွေမွေးအခန့်နဲ့အာကန္တုကဘတ်တံအာကန္တုဧည့်သည်တွေကိုလည်းချွေမွေးအခန့်နဲ့တန်ခဘတ်တံတန်ခါတွေကိုလည်းဆန်းစပ်ပြီးကတ်တယ်ဝတ္တဝတိကံဝါဆိုကြတဲ့တန်ခါတော်တွေဝါဆိုကြတဲ့သရင်သုံးတော်တွေသူတို့တွေကိုလည်းတတ်တယ်သမျှဆောသင်္ကန်းကြောင့်စပစ္စည်းလေးပါထောက်ပံ့တူတန်းတယ်အစိမ့်တကံကုသိုလ်အမြဲတမ်းကုသိုလ်သူပြုတယ်တဲ့သူကအစဉ်တကံကုသိုလ်ပြုတော့သူ့ကိုအကြောင်းပြုပြီးတော့သူ့လိုပဲနောက်ကနေလိုက်ပြီးတော့ပြုလုပ်တဲ့သူက900ဖြစ်တယ်။အဲ့လို900ဖြစ်တော့လူတွေထပ်တိုးလိုက်တာ900ကြီးဖြစ်သွားတယ်တဲ့။ပေါင်းလိုက်ရင်ခေါင်းဆောင်ကဓမ္မိကဥပဒကခေါင်းဆောင်က900နောက်ကနောက်လိုက်ကလည်း900နော်စုစုပေါင်းခေါင်းဆောင်က900ရှိတယ်အဲ့ဒီခေါင်းဆောင်တူဦးရဲ့နောက်မှာအတင်းအဖွဲ့က900အများကြီးပေါ့နော်သူတို့အစဉ်တကံကုသိုလ်ပြုတို့ဒီမှာတို့မနည်းရတော့မှအစဉ်တကံကုသိုလ်ရည်စဲချတည်ကုသိုလ်ရည်လာပြီးတော့ပြုကြအစဉ်တကံကုသိုလ်ကဥမာတို့ကြောင်းပါဆိုလို့ရှိရင်ကြောင်းဆုံးတကံကြောင်းစင်ပစ္စည်းလေးပါအတွက်အစဉ်တကံကုသိုလ်ဥမာဆရာလေးတွေအဖွဲ့ရမနည်းရဆိုလို့ရှိရင်မနည်းရဆရာလေးတွေအဖွဲ့မလောက်ရ70သိန်းနဲ့70လောက်70သိန်းဆရာလေးတွေအဖွဲ့ရစသိန်းကျော်ကျော်ဟိုတို့ပင်လုံယောဂီများအဖွဲ့ရ12သိန်းလောက်ရှိတယ်။12သိန်း600။နောက်သူစူတော်ဝင်းလင်းချယ်ရီတို့အဖွဲ့ရှိတယ်။နောက် iPhone က iPhone တို့တလော့တို့ကတက်တဲတို့အဖွဲ့တွေ။နောက်တေယုဆောင်မုတ်ပွင့်ဖြူတို့မုတ်ပွင့်ဖြူဟန်တို့သူတို့အဖွဲ့တွေစသည်စသည်ဖြစ်သူအဖွဲ့တွေနဲ့သူဆိုရပါစို့တစ်ဖွဲ့မှာ10ယောက်ရှိတယ်ရောက်ကိုအစိနကံတလောက်အဝိတခအဖွဲ့ရှိသေးတယ်။ဓမ္မိုက်တော်ဤမော်တို့အဖွဲ့တွေဓမ္မိုက်တော်သန်းသန်းယူတို့အဖွဲ့တွေမေသူဇာတို့အဖွဲ့တွေဒွန်းတန်းချုံကျုံတို့အဖွဲ့တွေစသည်ဖြင့်ပေါ့။တယောက်တယောက်ကိုဥမာတော့ခေါင်းဆောင်900ရှိနော်။ဒီမှာလဲတို့အဲ့လိုခေါင်းဆောင်ကို900ပုံပုံ100လောက်ရှိရင်တော့ဟုတ်ပါရဲ့နော်။ခေါင်းဆောင်တစ်ဖွဲ့ကိုဆရာပါစုတစ်ဖွဲ့ကိုတနည်းကိုတလောက်1000မောင်ဘသူကတလောက်1000အဖွဲ့ကောင်းဆောင်ဘသူစီမံအပ်လိုက်ပြီးတော့တလားတစ်ချိန်လာပြီးတော့လှူတယ်ပြီးတော့ရည်စဲချတယ်ပေါ့နော်အဲ့ဒီအဖွဲ့ကြီးပေါင်းလိုက်လို့ရှိရင်လှူတဲ့သူက1000နဲ့လှူပေးမယ်အဲ့1000လှူတဲ့သူ100ယောက်ဆိုရင်1000ဖြစ်တယ်1000လှူတဲ့သူ100တရားဆိုရင်ဘယ်လောက်ဖြစ်100ဖြစ်တယ်1000လှူတဲ့သူ100တထောင်ဆိုရင်300တရားဖြစ်တယ်300တရားနော်1000လှူတဲ့သူ1000လှူတဲ့သူ1000ဆိုရင်တရားဖြစ်မှာနော်1000လို့တဲ့သူ2000ဆိုလို့ရှိရင်300ဖြစ်နော်အဲဒီမကြီးဆိုင်ကိုတလောကဒီမကြီးတို့ဥပ္ပလောဒီ78မှာတော့ရအဲဒီမကြီးဆိုင်ဦးစင်းနဲ့ပြည့်ပြည့်တော့လေဒါလေးတွေပြောပြတယ်သူစီမှာအစဉ်တကံကုသိုလ်လို့တာတလောက်1000လို့တဲ့သူအယောက်1000ကျော်ပြီတဲ့ဆိုတော့အော်တော်တော်ဝမ်းမြောက်ပဲကောင်းတာလေသူလည်းသူအနေနဲ့ကြည့်တော့လေ1000ဆိုတော့လူနိုင်တဲ့အင်အားရှိတယ်ဒါတွေစုလဲစုလိုက်တော့တလောက်300လောက်ဖြစ်တယ်ဒီသိန်းနေရာသူကြောင်းတဲ့အတွက်ဟိုတိုင်းကြီးခံမယ်ဒ
ရားစကားအမြဲတမ်းလုပ်တယ်ဆုံးကမဲ့သူမရှိရင်တရားတွေနဲ့ဆုံးကမဲ့စသည်ဖြစ်ပေါ့နော်။ကျောင်းဆုံးတဲ့ကံကျောင်းစီပစ္စည်းတွေပါလိုတဲ့နေရာသုံးလို့ရတယ်။နော်။အတူကျောင်းတော်မနေ့ရက်တော့ဆရာလေးတွေကတ်တဲ့လူငွေတွေနောက်မနေ့ရက်တော့ဟိုအဖွဲ့တွေပင်လုံးဓမ္မယောဂအဖွဲ့တွေလာပြီးတော့ရည်သက်ချတာ။ဒီနေ့တခါတိတ်ခဲ့တရားစကားအတွက်ဆန်းလို့စီလို့ကြက်တော်လို့အဲ့ဒါကြီးတွားပြီးတော့ဝယ်။အကျိုးရှိတယ်နော်။အစင်ကန်ကုတုလူတဲ့သူအနေနဲ့ကြည့်တော့တလတတောင်းအဲ့ဒီအရာတွေပေါင်းလဲပေါင်းလိုက်ကအများကြီးတွေ့အကျိုးရှိပါတယ်တို့အဖွဲ့မှာဆိုရင်အကြောင်းမှာဆိုရင်လောလောဆယ်သိတော့မရှိသေးဘူးပေါ့နောက်များရင်များသလိုအကြောင်းအတွက်သာသနာအတွက်အထောက်ပံ့ဖြစ်တယ်တမိကဥပဒကကြီးထုံနှလုံးပုံပြီးတော့ဒါလုပ်ကြတာနော်ခုတောင်ပုလဆရာဥပညာဘောကတော်မှာကသူလည်းအဲ့လိုအစင်ကန်ကုတုလုပ်သူလည်းနေတိုင်းနေတိုင်းစတူဒီတန်အကြောင်းပါအများနဲ့ကြွတာဆိုတော့အသင်္ကကံကုလို့ရှိမှဒီဘုရားဘုလာကြတဲ့ခွန်ရသားသမီးတို့သူကြွေးမွေးအခမ်းအနီးပိစားမှာရှိရှိအဖြစ်သူထမ်းနိုင်တယ်တော့ဆိုရင်သူထမ်းရတယ်နည်းလေးတာပေါ့လေဒီဟာဘုသူစီရနည်းရတာလဲဆိုရင်ဓမ္မိကဥပဒကကြီးကဒီလိုလုပ်တာဟုတ်အခုဒီမှာစာထဲမှာပါတယ်ဒီလိုလုပ်တယ်တဲ့ဧကကတတယောက်ဒီတယောက်ဟာဧကကတခုတခုသောတာလကယာကုတာလကယာကုဒီယာကုစီရတဲ့လူတွေသလကဘတ်တဲ့ဇီးတဲ့ဆန်းတဲ့လူတွေပက္ခိကဘတ်တဲ့လာဇံဘကလာဇုဘကမှာဆုံးနေလူတွေနိမေတနာဘတ်တဲ့ဖိတ်မှန်ပြီးတော့လဲဆုံးနေကံကြောင့်စီပစ္စည်းတွေပါလူတွေသူတို့အာသင်္ကန်နဲ့မြေနဲ့တယောက်နဲ့တယောက်ဒီထည့်ထားတဲ့အရာလေးနဲ့နော်တလတပေါင်းဆုံးအခိကတော့တပေါင်းပဲဟုတ်မှန်းလေအဲအတပြားဘလောက်ဆိုဘလောက်ပေါ့နော်သူကုခိလူစဉ်တလကိုတပေါင်းလူထားတဲ့အာသင်္ကန်ကုသူနဲ့သူအကြောင်းလာတဲ့သူတွေဘုံဝင်ကကြွေးတယ်အဲ့ဒါနဲ့ကြွေးရတယ်အဇိနကအဇိနကကိုတော့ရင်လည်းဆရာတို့ရဲ့တော့ကမ္မလီပါဠိနဲ့ပေါ်တယ်။အဲ့လိုကြွရတာ။နော်။ကိုကြောင်းလာတယ်ဆိုတော့ကိုကတခုမှအဲ့ကံစရာမရှိကွာမျက်နှာလေးပူလို့။အဲ့ဒါဘဝင်ကလေးပြည့်ကြွေးမယ်၊လက်သက်တော့ပြည့်ပြည့်ကြွေးမယ်၊ကော်ပီလေးပြည့်ပြည့်အဲ့ကံပြည့်တယ်ဆိုကွာ။အလိုလိုနေတဲ့ထိုင်တဲ့ဖြစ်တယ်။အဲ့လိုမှတခုခုမကြွေးပြင်းအလိုလိုမနေတဲ့ထိုင်တဲ့ဖြစ်တယ်။ဆရာကြီးဓမ္မိကဥပဒကကြီးအဲ့လိုလို့တော့နောက်ကအဲ့လိုပဲသူ့လိုပဲလိုက်ပြီးတော့ပြုတ်လောက်ကြတဲ့သူတွေဟာပင်စတတံဓမ္မိကဥပဒကနာမအဟိတုံတဲ့900 900ဆိုဓမ္မိကဥပဒကတွေအများကြီးဖြစ်သွားတယ်ဓမ္မိကဥပဒကတွေ900ဆိုတော့နာမတရားလေးတူနေတူနေတော့သူကအစအဦးဆုံးအကြီးဆုံးဆိုတော့သူ့ကိုမဟာဓမ္မိကဥပဒကလို့ခေါ်တယ်မဟာစရာကြီးတာပေါ့အကြီးဆုံးသူပေါ့နော်ဥဆောင်တဲ့သူပေါ့ဒီလိုခေါ်လိုက်တာအဲ့လိုခေါ်ပြီးတော့ကုသကောင်းမှုတွေနဲ့သူကပြုတ်လောက်ရတဲ့ကလျာဏတံမောကောင်းသောအကျင့်ရှိတယ်တဲ့။သာပုဒ္ဒသာသောသာမယနဲ့လည်းကွာတီလာပါကိုကျင့်တီလာလည်းရှိတယ်။သောထုဓမ္မိကဥပဒကကြီးတီသာပုဒ္ဒသာသောသာမယနဲ့လည်းကွာတီလာပါတီလာလည်းရှိတယ်။သူသံသမီးတွေကိုလည်းဒီလိုအလေးချိန်လေးတွေသင်ပေးထားတော့သူသံသမီးတွေလည်းဒီလိုအလေးချိန်လုပ်တယ်တဲ့။ကလျာဏတံမောကောင်းသောအကျင့်နဲ့သူ့မှာရှိတယ်တဲ့။တချို့ကကောင်းသောအကျင့်ရှိတယ်မှရှိတာနော်။သူ့မှာကြတော့သူကိုယ်တိုင်ကောင်းသောအကျင့်ရှိတယ်လို့သူ့မိသားစုတွေကိုလည်းဒီကောင်းသောအကျင့်တွေသင်ပေးထားတယ်။ဒါနတံဝိပါကရတောတဲ့။နာ။စာညာတို့ကိုတဲ့။စာစီယာအညာတွေကိုအမြဲတမ်းတူတဲ့နေရာမှာဝိလျော်တယ်တဲ့။ဝိလျော်တော့တော်စိတ်ရှိပြီးဟောသည့်ဖြစ်တယ်တဲ့။လူဝတဲ့နေရာမှာပြောနေတာ။လူဝရဲ့သူကပြောနေတဲ့စိတ်သူတဏ္ဍာမှာဖြစ်တယ်တဲ့။သူကအတ္တထုဓမ္မိကဥပဒကတရင်တရားအပရပါဝေနောက်အဖို့နဲ့ရောဂောအနာယောဂာတိဥပ္ပစီဖြစ်တယ်တည်ကြည်လာတော့အနာယောဂာဖြစ်ပြီပေါ့လေကိုတော်လဲကိုနာပေါ့ဒီလိုဖြစ်ပြီသူ့ရဲ့သာသမီတွေကိုလည်းဒီလိုအလေးချင်နေသင်ပေးထားတော့ဒီထဲမှာဇာတ်မှာသာသမီ၃မျိုးရှိတယ်တဲ့သာသမီဘယ်နှမျိုးလဲအတိဇာတရဲ့အတုဇာတရဲ့အဝဇာတရဲ့အတိဇာတဆိုဒီမှာထည့်ပြည့်မြတ်တဲ့သာသမီအနုဇာတဆိုတာမိဘနဲ့ဓာတ်တူရည်တူဖြစ်တဲ့သာသမီအဝဇာတဆိုတာမိဘအောင်ယုံညံ့တဲ့သာသမီကုသိုလ်ကောင်းမှုလုပ်ပြီးဆိုရင်ပဲဖြစ်ဖြစ်မိဘနဲ့တာတယ်ဆိုရင်အတိဇာတသာသမီကိုကျင်တရားမှာမိဘနဲ့တာပြီးဆိုရင်အတိဇာတသာသမီမိဘနဲ့တော်တဲ့သာသမီနော်တိရသမารိပညာအချင်းချင်းတည်းမိဘနဲ့ကျင့်နိုင်တယ်ဆိုရင်အတိဇာတသာသမီဆိုကြပါစို့တို့ဆရာသေးတွေဦးစင်းတွေမှာကိုစီကိုစီအဖေတွေအမေတွေရှိတယ်ကိုစီကိုစီအဖေတွေအမေတွေရှိတယ်အဲ့ဒီကိုစီကိုစီအဖေတွေအမေတွေကပြန်ပြီးတော့ရှိခိုးရတဲ့ဂုံယူရတဲ့
လူဆိုတော့၅ပါးသီလ၈ပါးသီလတလောက်ပဲ။ဆရာကြီးဆရာလေးတွေဆိုတော့သူသီလနဲ့သူရှိသည်။ကွင်လေးတွေဆိုလည်းသေခိယ95ပါးတို့၄၀ပါးတန်၁၀ပါးလို့ရှိပြီ။ယဟန်ဆိုရင်လည်း298တောသိက္ခာပုရှိပြီဆိုတော့ဖီလေးဖီလေးနဲ့ပို့ပြီးတော့သီလအဖြစ်ပို့ပြီးတော့မများဘူးလားများတယ်။သီလအဖြစ်များတယ်သီလအဖြစ်မြတ်တယ်။အဲ့လိုသီလအဖြစ်များတဲ့သူမြင့်မြတ်တဲ့သာသမီတွေကိုတိဇံတာ။သူဦးဇင်းနေဆရာကြီးဆရာလေးတွေကကိုယ်ဖေးနေအမိနေတဲ့ဒီအဝိနဲ့နေနေတဲ့မြတ်ကိုယ်ဖေးနေအမိနေတဲ့မြတ်တာဖြစ်တဲ့အတွက်အတိဇာတာသာသမီကိုကျက်တီလာအဖြစ်စီဝါရေးဆိုရင်ဒီအမိနေတဲ့သားတဲ့ဆိုတော့ရှင်အတိဇာတာပေါ့တော့အတုဇာတာသာသမီဆိုတော့မိဘနဲ့တန်းတူညီတူဖြစ်တယ်မိဘ၅ပါးတိလာဆိုကိုယ်လည်း၅ပါးတိလာကိုက၅ပါးတိလာမိဘလည်း၅ပါးတိလာမိဘတလားကိုယ်လည်းတလားအကုန်လုံးမိဘနဲ့တန်းတူညီတူအတုဇာတာသာသမီလေနောက်နံပါတ်3ကအဝဇာတာသာသမီအဝဇာတာဆိုတာမိဘအောင်ယုံညံ့ပြောမကောင်းဆုံးမကောင်းမိဘ၅ပါးသီလစောင့်သူက၅ပါးသီလမစောင့်နော်ဟိုအစင်မပြေဘူးပေါ့ဒီမလိမ္မာသာသမီပေါ့နော်အဝဇာတာသာသမီမိဘတွေဟာဆရာတွေဟာမိမိတဲ့တော်တဲ့သာသမီမိမိတဲ့တော်တဲ့တပည့်တွေကိုလူကျင်တဲ့အတိဇာတာသာသမီတွေအတိဇာတာတပည့်တွေလူကျင်တဲ့ဒီပါတဲ့ဆရာသမားတွေတော်တဲ့သာသမီတွေပဲဒီမပြင်းတော့မှာအနုဇာတသာသမီအနုဇာတတပည့်လို့ခေါ်တယ်ဒီပါတဲ့တန်းတူရည်တူဖြစ်တဲ့သာသမီမျိုးဆိုရင်တော့အဆင်ပြေတယ်နော်တော်တော်များများကအတိဇာတတွေတော်တော်နည်းနော်ဒီပါတဲ့တော်တဲ့ကိုကြီးတရားအဖြစ်တော်တဲ့စိတ်တရားအဖြစ်တော်တဲ့လုံလဝရိယအဖြစ်တော်တဲ့အတိညာဉာဏ်အဖြစ်တော်တဲ့သူတော်တော်လေးနည်းနော်ဒီပါအောင်ရော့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 လာတဲ့သူတွေပဲတွေ့ရတယ်နော်ဝိရိယရှိမလားပြီးပါလေလူကြီးတွေကဝိရိယရော့စိတ်တတ်တယ်ကြည့်မလားလူကြီးတွေလူကြီးတွေစိတ်တတ်တယ်ရော့ဆန္ဒတွေကြည့်မလားဒီပိဋိပစ္စယောပါလေဆန္ဒဒီပိဋိဝိရိယဒီပိဋိစိတ်တတ်ဒီပိဋိဝိမာန်တာဒီပိဋိအဲ့ဒါတွေကနောက်နောက်သာသမီတွေသာသမီတွေကရှစ်ရှစ်အဖေတွေအမေတွေတဲ့ရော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 ့အာနဲ့အာနဲ့ဆွေယုတ်ဆွေယုတ်လာတာတွေ့ရတယ်နော်အချို့အိမ်တွေတချို့မိသားစုတွေမှာလည်းမိဘတဲ့တော်တဲ့သာသမီတွေနေနေရှိတာပေါ့နော်အများသောအားဖြင့်တော့မိဘအောင်ရော့လာတဲ့သာသမီတွေပိုးပြီးတော့များလာတွေ့ရတယ်။ပြန်ပြောမယ်အတိဇာတသာသမီကမိဘတဲ့ပြင်းပြတဲ့သာသမီအနုဇာတသာသမီကမိဘနဲ့တန်တူရည်တွေဖြစ်တဲ့သာသမီအဝဇာတသာသမီကမိဘအောင်ရှုံ့ညံ့တဲ့သာသမီအဲ့ဒီမာသမီကဥပဒကရင်သူသားတွေတပည့်တဲ့အိမ်မှန်ရှိတဲ့သူတွေအကုန်လုံးအဲ့လိုဖြစ်အောင်သင်ပေးတယ်သူ့လိုဖြစ်အောင်သူတို့ပဲလိုက်ပြီးတော့လုပ်ကြတယ်တနေ့တော့အဲ့ဒီသမိကဥပဒကကြီးကအပရဘာဂေနောအဖို့၌ရောဂောအနာယောဂာတိဥပ္ပစီဖြစ်တဲ့အာယုသင်္ခါရောအာယုသင်္ခါရတိပရိဟာယိဆုတ်ယုတ်လာတယ်အသက်ကလည်းကြီးတာဓမ္မယိလည်းဆုတ်ယုတ်လာနော်သောတုသမိကသတင်းတဲ့ဥပဒကတိဓမ္မံတရားကိုသောတုကပေါ့နာလူဒီဖြစ်တယ်တဲ့တရားနာခြင်းနဲ့တရားနာကျင်တဲ့အတွက်ကြောင်းသွားပြီးတော့အစီအပန်းဖြစ်တဲ့တပည့်ကိုတွေ့တဲ့ကြောင်းသွားပြီးတော့သူတရားနာကျင်တဲ့အကြောင်းတန်ခါတော်တွေကိုလှုပ်ပေးပါဗျာအင်ုံပြေးရွကြွပါဘောဒီလိုသွားလျှောက်တော့ယန္တော်တွေကြွလာဘုရားရှင်ဆုံးလိုက်တော့တီတူယန်တို့ဒီကံတော်သောရင်တတတူတမိကသရင်တည်းမင်းစံညောင်းဆောင်ကိုပရိဝါဒတော်ဟာခြံယံဝင်းယံပြီးတော့ပြည့်ညတ်တည်အာတနိတုနေတိန်သာသူတို့အတွက်ခင်းထားတဲ့နေရာထိုင်ကုန်မှာထိုင်နေကြတယ်တဲ့တခါကြီးကဈာမိုင်မကောင်းဈာမိုင်မကောင်းတော့ခရင်ပေါ်မှာဒီလိုတုံးလုံးပြီးပေါ့ယဟန်နေရာခရင်ရဲ့ပြီးမှထိုင်ကုန်လေးချပြီးတော့သူတို့အတွက်ခင်းထားတဲ့နေရာလေးမှာယဟန်တော်တရားသတင်းသုံးအဲ့လိုသတင်းသုံးနေတဲ့နေတိန်သာအယနာမိတ္တနာတုံးလောကတုံးလပံဘဝိတ္တိဗန္ဒီရှင်ပြားတို့အယံတန်ရှင်ပြားတို့အားမိကျွန်ုပ်၏ဓတနံဖူးမြင်ခြင်းကိုတုံးလပံရာခိုင်သည့်ဘဝိတ္တိဖြစ်လက်တံတုံးလဘောအာနေသည့်အမိဖြစ်ဘုရားတပည့်တော်ကအာနေလာတာဖြစ်တဲ့အတွက်ရှင်ပြားတို့ကိုဖူးမြင်မလွယ်ဘူးဗျာ။ဈာန်သံဃာတွေကိုဖူးမြင်ခြင်းနဲ့ဆန္ဒရှိသောတို့တပည့်တော်အခုလိုရှောက်ရတာပါဗျာ။မယုံမတင်ပြုတာမဟုတ်ပါဘူးဗျာ။ဆိုပြီးတော့တမိကဥပဒကကြီးကဒီလိုပြောတယ်အဲ့တော့တခါကြီးဗာတရားနာကျင်တယ်လေတရားတော်တွေကပြီးတယ်ပြီးတော့ဓမ္မိကဥပဒကကြီးကဗန္ဒီရှင်များတို့မိတပြည့်တော်အားဤကံသုတ်တံတကုတကုသောသုတ်တံကိုသတိစာယတ္တတပြည့်တော်သတိစေပြီးတော့ဟောပြပါဗျာဒီလိုလျှောက်တော့
ဟာတကကြီးကတ္တရံသုတ်တံသောတုကံဘောဘယ်သုတ်တံတရားနာကျင်တာလဲလို့ပြီးလိုက်ပြီးလိုက်တော့ဘန်းနေရှင်များတို့တဲ့တပ္ပဗုဒ္ဓံတံဘုရားရှင်အာလုံးအောက်ဝိဇိတံမစွန့်လို့တဲ့တတိပဌာနသုတ်တံတတိပဌာနသုတ်ကိုတပည့်တော်ဟောပြပါဗျာတကကြီးဒီမကောင်းလို့အိမ်မှာပြီးတွားယူတာနော်အိမ်မှာပြီးတွားယူတာဟိုတကကြီးတောင်းလိုက်တဲ့သုတ်ကတတိပဌာနသုတ်တဲ့ဘာသုတ်တဲ့ ဘုဇင်းတော်တော်ဆိုမဆုံးတော့မေတ္တာတော်တော်ဆိုမဆုံးခွေးစရွှေချွေးတဲ့တော့တော်တော်များများတတိပဒနာတော့မပြောင်းဘူးတတိပဒနာတို့ကအရှိကြီးတယ်ကိုရင်းလဲအစအရှိပိုင်းလောက်ပဲရတယ်နောက်ပိုင်းအတုံးမရဘူးသူတရားအထုတ်တဲ့ဒီနေရာမာတတိပဒနာတော့အတိုင်းခန္ဓာနုဘသနာတတိပဒံဝေဒနာနုဘသနာတတိပဒံစိတ္တနုဘသနာတတိပဒံဓမ္မနုဘသနာတတိပဒံအဲ့ဒါကြီးဟောထားတယ် အဲ့ဒီတိရိဏနာတို့အရှင်မြန်ဟောပါဗျာတဲ့ဆိုတော့ကိုဇာတော်ကြီးကရတယ်တော်တာဗောမရတဲ့ကိုတော်နဲ့သာတွေ့အမှချွေးရပြန်ကိုဟိန္ဒရာမန္တေတော်ကဇာတိသားဘဝတော်ကဥတာကရဆိုရရှိတယ်ဦးဇင်းနဲ့တူတူနေတယ်ဦးဇင်းဟောခဲပါအခုတော့သူလည်းကြောင်းနိုင်ပုံရှင်အဲ့ဒီကသူဘုဇင်းတို့မရတာအခုတော့ရတာအဲ့ဒီတက္ကမဦးဇင်းတို့တပြည့်တို့လည်းတက္ကမတရားအရင်သွားပြီးတော့ပြေးရုံပြေး တကမလည်းမေတ္တာသုတ်လို့တယ်မလို့သူကလည်းအဲ့ဒီကဝိညာဉ်နေသိမကောင်းကြတော့ဦးဇင်းလေးတဲ့ဦးဇင်းတို့ကလေးနဲ့မေတ္တာတို့ကလေးချင်းပြေးပါဗျာသူကဘုဇင်းတို့နဲ့မေတ္တာတို့ရတယ်သူကတာကရဟိတော်နဲ့ငါဘုဇင်းတို့မရဘူးလေမရရင်ငါတော့ကမေးချလို့မရရင်ငါတော့ကမေးချလို့သူကရှိတာတပါးလေဆိုတော့မေးလို့သိတာလေသူကမေတ္တာသုတ်တော်တော့အသာစားစားနဲ့ထွက်တယ်အစိုးရတဲ့သိမရရင်မေးလိုက်ကြမဟုတ်ဘူး မေတ္တာသုတ်တော်အသာစားစားနဲ့ထွက်ပြီးဘုဇင်းတို့ကြားတယ်။တော့ကအသာသိမဲ့ထွက်တယ်။မထွက်တဲ့အချိန်သူကပါပြည့်တယ်ဆိုတော့ဘုဇင်းတို့မှာဣဒိနသစ္စာဝဇ္ဇနာခဏခဏပါတယ်။သစ္စာဆိုတာ။ဒီကတန်တာရင်တန်တရာနဲ့သဘတုကဝိနန္တရင်တတတပိသဝဇ္ဇကေရှိတယ်သူကဣဒိနသစ္စာဝဇ္ဇနာ။ဟောလာပြီ။ဒီကတော့တမိုက်သူကဣဒိနသစ္စာဝဇ္ဇတော့ဒါလေးကမဖြစ်မနေပါတတ်တာဆိုတော့အဲ့ဒါအားပဲဆို။ကြာတ
ီးတော့ကျွေးနေတက်ပြီးတော့တကဘာကြီးဒီကောင်သူပြေးစမ်းတယ်ဟာလေဘုရားတို့ရတဲ့တကဘာကြီးကျွေးနေတယ်ဘယ်လိုလဲကျွေးနေတယ်သာကရတို့ကပြောပြီးတော့ကျွေးနေတယ်ကိုလည်းကြီးကျင်းတာနဲ့တကရကချုပ်တာမှကိုချုပ်တာရည်ကြီးနေချုပ်တာရည်ကြီးနေနောက်တော့မတူဘူးကိုလည်းကိုယ်လည်းထုတ်ကြည့်လိုက်တော့ဒီကမှာရပ်ပါရပ်ပြီးတော့ချွေးရည်ချက်အဲ့ဒါပုံစံတော့အဲ့ဒါမမရရကရကကြရင်ဟိုဦးဇင်းတို့ကျောင်းသားဘုရားဟင်္ဒရာဟင်္ဒရာမှာနေခဲ့တာဆိုဟင်္ဒရာဆေးဝံဒီကရကပုံစံတော့ရောက်အောင်ဆက်လာပြင်တာမျိုးရှိဘာဘောပုံစံတော့လေအင်္ဂလိပ်ဘာသာဆိုကလင်းမီဘာလို့ဆင်ပြကျုပ်ကတော့ဒီအင်္ဂလိပ်ဘာသာတော့မရတော့အင်္ဂလိပ်မာနာတို့ရတဲ့ကိုရွေ့ရွေ့ပြီးပြင့်သွားနောက်တော့အင်္ဂလိပ်မာနာတို့ဦးဇင်းတို့မကောင်းစရာတော့ပြည့်ရက်နေပြီးတော့ပြည့်ကြီးဆက်တော့ဦးဇင်းတို့ကတော့ကိုရင်လေးဘွားတဲ့ကလေးလေးတွေကပြည့်ကြီးကသင်ခဲ့တာဆိုတော့ရတယ်တချို့ကတော့ဒီကြတော့သူကတန်းပြီးတော့မူလာတန်းသရာတို့တင်းညို့တို့တန်းတင်တာဆိုတော့ပြည့်ကြီးကရွတ်နေကြတဲ့ဟာပဲသူတို့အရှားကြတယ်ရွတ်တုတ်နေမရကြဘူးနောက်ဆယ်ရက်ရက်နေပြီးတော့အเจ้าမှာဘုရားဝတ်တက်ပြီဆိုလို့ရှိရင်တနည်းကိုတတုတ်ရုတ်ခိုင်းတာဟုတ်ဦးဟာဥပမာတနင်္ဂနွေနေ့ဆိုရင်မင်္ဂလာတုတ်တနင်္လာနေ့ဆိုရင်ယရဏတုတ်အင်္ဂါနေ့ဆိုရင်မေတ္တာတုတ်နဲ့ခန္ဓာတုတ်ပုရုနေ့ဆိုရင်မောရတုတ်နဲ့ဝတ္တတုတ်ဇာတဝတိနေ့ဆိုလို့ရှိရင်တဇတ်တုတ်အောက်ကြနေ့ဆိုရင်အာတာနာတိယတုတ်စနေနေ့ဒီနေ့စနေနေ့စနေနေ့ဆိုလို့ရှိရင်ဇန်နေ့သုံးတုတ်ဇန်နေ့သုံးတုတ်ကတူတာဟုတ်နော်ဒါတော့အင်္ဂလိပ်မာလာတုတ်ရယ်ဘုဇင်တုတ်ရယ်ပုဗ္ဗနာတုတ်ရယ်အဲ့ဒါဆိုတော့ခုနှစ်နေ့ပြီတော့ဆက်တတော်ကဆုံးပါအဲ့တော့နေ့တိုင်းဆရိယပြည်ကြီးဆောင်ကလေးညံငောနေသံတန်းဌာနနေရှာပြီးအင်္ဂါတွေကြောက်တော့တပတ်တော်ဆိုပြူထားတယ်တော့တန်ခါတွေအဲ့လိုညွှန်ရင်လည်းကလေးတွေဆိုတော့တော့အကုန်လုံးလွတ်ရပို့ပြီးတော့ဆင်ပြေသွားတယ်နော်အဲ့လိုဆိုတော့ပြောရင်းနဲ့တတိယလည်းတို့ကြောင့်မှလည်းမတ်ရဲ့ကုသိုလ်လည်းဆိုတော့အကုန်ရှိတာရှိတယ်ဆိုတော့တို့ညာပိုင်းကုတို့ရုပ်ပြီးဆိုင်နေဘောကကြည်စတတော်လုံးနှံ့သွားတော့မရသေးတဲ့သူကြတော့ချိုင်းနဲ့ရတယ်ဘုဆိုရင်ယရဏတုတ်တို့ဘုဇင်တုတ်တို့မေတ္တာတုတ်တို့အเจ้าမှာနေတိုင်းညွတ်နေတာဆိုတော့ရတယ်ဇန်တုတ်တွေကြတော့တိတ်မသွားတတ်ဘူး
انگلی مانا تو دو بارو آتا کھانا کھانا دو آتا دے کھانا کھانا ہمان تو زیائی سرو او جانا نازے تو تمیلی منیا تو میلی با یہولی منیا تنیا تنیا یہولی پارا نا بوزے توری تو چھتا ہوا انگلی مانا توری چھانے مانی انگلی مانا توری ก็ตะกะระกาจ้ะเราเปญญีสัตตะตุเตยะเลยตัวน่ะตัวจูชีอ่ะอัตตนริยะตุสุเลยจริงทีนี้เราดีนักยมยะเตยเราอรณริยะตุก็ไอ้นักยมยะเตยเนี่ยมาทีนี้เราตลอดยุดเตยพ่อยุสนะตรีเนี่ยยุดเตยไอ้นัตติณกาหาริยะอรณริยะตุก็จောက်ๆๆๆๆเลยจောက်เตยฉิเลยฉิเนจันนี่นัตสูรินัตยุรินสุเลยจริงอรณริยะตุก็อเฉยเนี่ยตัวถั่วเปลี่ยน ကောင်းတဲ့သူတွေကြတော့အာရဏရိယသုတ်ကိုနားပြီးတော့နားကြရတယ်။ရသော်ဗျာဝတ္တောနမိကြီးဝတ္တောနမိကြီးရဲ့သက်သော်ဗျာနားချက်ရှင်ဗျာတဲ့ရှင်ဗျာရဲ့သာသနာပေါ်လာတော့တဲ့။တန်ဃာတွေအတွက်ကိုယ်အစွန်ဗျာမန္တီတဲ့တန်ဃာတော်တွေလည်းအန္တရာယ်ရှိတယ်တဲ့။နတ်ဆိုးနိုင်ရုပ်ဘလူတွေအာရဏရိယတန်ဃာတွေအန္တရာယ်ပြုတယ်ဗျာတဲ့။သူတို့အန္တရာယ်မပြုတ်နိုင်အောင်လို့။နတ်ထဲမှာတော့ဝတ္တောနမိက
ဆိုတာမြတ်စွာဘုရားအဲ့ဒါကြောင့်အတ္တနာရိယတို့ဟောတယ်ပုရိမသမီးဤတာမကေပစ္စမသမီးဤတာစသည်ဖြစ်မှာသူမေတ္တာပို့တာပါပဲမေတ္တာပို့တော့နတ်ဆိုးဉာဏ်ဤတော့နတ်ချမ်းဉာဏ်ဤတော့နတ်သိမ်မာဤနတ်ရှင်ကြီးဤဖြစ်ပြီးတော့အဲ့ဒီတော့ရွတ်တဲ့ဆရာတော်သံဃာတော်ဤအဲ့ဒီတော့ရွတ်တဲ့ဉာဏ်ဤကိုသူတို့စောင့်ရှောက်တာပေါ့နော်အဲ့ဒီတော့ရှိအပြည့်စတဲ့တော့သူနဲ့သူကောင်းတာသောမဇင်ဦးဇင်ကြီးလည်းဥဆောင်ရွတ်နေတယ်ဆိုတော့ညာဘက်သူဥဆောင်ရွတ်တာဆိုသူကိုယ်တိုင်ရမှာဖြစ်တာဥပဒေကိုတငယ်ချင်းတာကရတဲ့ဆိုနေအပြောရနေတော့ဆိုတော့အဲ့ဒါနောက်ရဆိုလို့ရှိရင်တင်းတင်းကနေနေဆိုရင်မင်္ဂလာတုတ်တင်းနာနေဆိုရင်ယရနာတုတ်တင်းဟာလည်းရွတ်တာပေါ့နော်အဲ့အဲ့ဒီတုတ်ကလေးပါဆိုရင်ဟိုခုနှစ်ရက်လဲသွားတော့ခုနှစ်ရက်ဆက်တတုတ်လဲသွားတော့တော့အလိုလိုရမြန်သေးတဲ့တချို့ကလေးတွေဆိုရင်ကြာရင်ကြာရင်ကြာရင်တော့နားတယ်ဆွဲလာနားလေချောလာတော့ရအင်္ဂါနေ့ကျတော့မေတ္တာတုံနဲ့ခန္ဓာတုံဘုဒ္ဓပိကျတော့မောဟတုံနဲ့ဝတ္တတုံသာသမိနေ့ကျတော့တဇေတုံတောက်ကြနေ့ကျတော့အတ္တနာရိယတုံစနေနေ့ကျတော့ဇန်နေတုံတို့ပေါ့နော်ကဲထားပါတော့အဲ့တော့ဆိုတော့ဓမ္မိကဥပဒကကြီးကိုတန်ဃာရောရိယဘယ်တော့နာကျင်တယ်လဲလို့ပြီးတော့ပြည်ကြီးဆက်မေတ္တာတော့လောက်ဆိုတော့ဘုရုရုဆိုရန်သာနိဘောတော့ကရဏီယမတ္တကုသနီတန်းချလိုက်နော်အခုတော့ဘယ်တော့ချင်းမြင့်ပါလို့လျှောက်တယ်လဲဆိုရင်ဘုရားရှင်နဲ့မစွန့်လွတ်တဲ့စာရိယတိုင်းပြောမယ်ဆိုသဗ္ဗဗုဒ္ဓနဲ့ဘုရားရှင်နဲ့အဝိဇ္ဇိတံမစွန့်လွတ်တဲ့တတိပဌာနာသုတ်တံမာတတိပဌာနာသုတ်ကြီးဟောပါဘုရားဘာတတိပဌာနာသုတ်ကြီးဆိုတော့အရှိကြီးလေအဲ့တော့ယန္တော်ရရတာကိုရတော့ဤကံယံအယံဘိက္ခေမကောတတ္တနံဝိသုတိယံတောကပရိဒေဝနံသမတိကမာယဒုက္ခဒေါမနတတ္တံအထေကမာယညာယတ္တအဓိကမာယနိဗ္ဗာနတ္တသစ္စိကရိယာယသာရိယံဖြင့်အဲ့ဒီတုတ်တံကိုဟောပြီ။ဘာတုတ်တဲ့လဲ။ဘာတတိပဏာနာတုတ်တဲ့။ချက်သားတို့တဲ့တောကရီဆွေရင်မှုတွေမူဆွေးမှုတွေကိုကြွေးမှုတွေလုံမြောက်ခြင်းဘာတတိပဏာနာတုတ်ကျင့်တယ်။နော်မတရားဘုရားရည်ရည်မန္တိပဏာနာတို့စမ်းချင်းစသည်ဖြင့်ပေါ့လေအဲ့ဒီတုတ်တန်ရွတ်တခါကြီးကလည်းအသက်ရွယ်ကြည့်ပြီးဟိုဒီလိုသန္တာပြုပိစားတွေဆောင်ရွက်နေတဲ့အာဇီနဂံကုသိုလ်တွေပြုလုပ်နေတဲ့အသက်ရွယ်ကြည့်ပြီးဆိုတော့လက်ပြီ6ထပ်ကနတ်သားနတ်သမီးတွေကလက်ရထားနေနဲ့လာပြီးတော့မဟာသမိကဥပဒကကြီးကိုလာခေါ်တယ်တဲ့ဒီလောက်ဆိုရင်ဒီတည်းရဲ့ဇန်လမှတ်မိပြီနော်တို့ဘွဲ့ပထမတော့ကတော့ဝတ္တတဖြစ်နေတာဒီနေရာရောက်ပြီနော်နတ်ยถา6ซีนเนี่ยลาขอไปสรุปตัดมิดว่าอารุอัตจีโลดีนี่ไอ้โลมาธมิกะอวตกายนี่โลฉิ่งขึ้นไปส่วนเลยอารุอาสินกันกุตุหลุดได้ตัวนี้โนยถานี่เนี่ยลาขอมาไปสุขแต่ตลอดสรุปตัดมิดได้นะเออตังกะโรนี่ยุดยุดเนี่ยโลมาธมิกะอวตกายนี่โนยถานี่เนี่ยลาပြီးတော့ขอจ้ะတော့ဥပဒကကြီးလိုက်ခဲ့တဲ့ရွှေဦးရွှေခွဲ့နဲ့တူတဲ့နတ်စည်းတွေလာပြီးခံစားလဲတော့တဲ့မြေဦးမြေခွဲ့နဲ့တူတဲ့လူစည်းတွေဆွတ်တော်ဆိုပြီးလာခေါ်တယ်တဲ့အဲ့လိုလာခေါ်တော့မာသမိကဥပဒကကြီးကနေပြန်ပြီးပြောတယ်သူလိုက်လို့တဲ့အလိုဆန္ဒမရှိဘူးဘာဖြစ်လို့မတရားနာနေတာဟောငန့်နေပါအောင်ငန့်နေပါအောင်ဆိုင်းနေပါအောင်ရပ်ပါအောင်
كنا غنّي باو كنا سينها باو كنا يباو ها داريه بنيك برو دارا لا سو لا كوره نبي شابكا نيجا داري من لا كوره تبيو دارا أنا ما جيني ماتجيب رانا دو شيني ده تانغاروريا أو عارو يا كينا بين عارو سبيو كينا هو سويرو أرا تانغاروريا جاون كين جوا داري نام جيني دا ميني أو عارو يسوع شين بيت ภาคินีอ่ะกาลศีลสวาศีลคันတော့မြတ်စွာဘုရားရှင်တရားတော်တည်တနာတော်တွေနှာပြီးဆိုရင်မယောင်ရဲနိုင်တဲ့သဘောရှိတယ်ခုခါမှာဘုရားရဲ့သားတော်ဖြစ်တဲ့ယန်းတော်တွေဒီတုတ်တံဥရှိမာရင်သူကိုယ်တိုင်ဒီတုတ်ကိုနာကျင်မာရင်တို့ပြောပြီးတော့အခုကျတော့ရပ်ပါအောင်လို့ပြောလိုက်တာပြင်းချင်းသဘောကိုညွန်ချင်းကမကြောက်တဲ့သတ္တဝါတွေမရှိဘူးငါတို့အဖေယောင်ယမ်းပြီးတော့ပြောချင်တာတွေပြောနေပြီဆိုပြီးတော့စိတ်မကောင်းဖ
ကြောင်းသွားပြီအဲ့ဒီမှာတမိကဥပဒကကြီးကဟာချက်သားတို့ချက်သမီးတို့အတင်းတို့ဘာကြောင့်စိုးရင်ပူစင်ကိုကျွေးနေကြတာလဲလို့မေးတယ်ပြီးတော့ရဟန်းတော်တွေလည်းပြန်ကြောက်သွားပြီတုတ်တန်တွေလည်းရဟန်းတော်တွေကျွတ်တော်ဆက်မနာပဲနဲ့ငန်းလေပေါင်းဆိုင်လေပေါင်းတို့ဖေးကြီးကပြောတယ်တည်ရင်သဘောတရားကိုမလုံးဆိုင်နဲ့မကြောက်တဲ့သူကြောက်မှမရှိဘူးဖေးကြီးကကိုလုံးတဲ့ကုသိုလ်တွေကိုမေ့ပြီးတော့တရားနာနေရတ
أنا لو دانو بيريا بيورا ما دميكا أوبا دعايا باجان جوني سر تشدارو ده شيئا ده အရိုးရဲ့အဖွဲ့မဟုတ်ဘူးငါတို့တရားမနာတော့ဘူးဆိုတော့ပြန်ကြွသွားပြီလို့ဒီလိုပြောလိုက်ပြောလိုက်တော့သမီးကဥပဒေကရင်စဉ်းစားလို့ချစ်သမီးတို့ငါဒီရန်တော့အရှင်မြတ်တို့နဲ့အတူတူကွာစကားပြောတာမဟုတ်ဘူးတဲ့တန်ဃာတော်တွေငါပြောတာမဟုတ်ဘူးတဲ့အရှင်ကောင်းနေတဲ့စကားပြောတာမဟုတ်ဘူးတဲ့အဲ့လိုပြောတော့ဖေးကြီးတဲ့ဒါဆိုလို့ရှိရင်ဖေးကဘယ်လိုနဲ့စကားပြောတာလဲဆိုတာသမီးကမေးပြီမေးတော့ ချက်သားတို့တဲ့နတ်ကြီး၆ထပ်ကလာပြီးတော့နတ်သားတို့နတ်ရထား၆ဆင်းနဲ့တန်သာဆင်းပြီးတော့နတ်ရထားတွေယူလာပြီးတော့ကောင်းပင်မှာတည်ပြီးတော့ငါတို့ရဲ့နတ်ကြီးမှာမွေ့လျော်ပါငါတို့ရဲ့နတ်ကြီးမှာမွေ့လျော်ပါငါတို့ရဲ့နတ်ကြီးကိုလာခဲ့ပါလို့လာပြီးတော့တောင်းတောင်းပန်ပန်နဲ့ခေါ်ဆိုနေကြတယ်အဲ့လိုခေါ်ဆိုနေကြတာဖြစ်တဲ့အတွက်ငါတရားနာနေတာအာယုံပြတ်မှာဆိုလို့ဆိုင်းနေပါအောင်ရပ်
်တတိပြီချွင်ရွှမ်းသွားပြီရောင်ရမ်းပြီးတော့ပြောကျင်တာတွေပြောနေတယ်ဆိုပြီးတော့ဟိုကြတယ်တဲ့အဲ့လိုဟိုကြတော့ချက်သားတို့ချက်ပြီးတော့မင်းတို့မယုံဘူးဆိုတာငါသိတယ်တဲ့အဲ့ဆိုလို့ရှိရင်တဲ့ပန်းကုန်းတကုန်းတော့ကောင်းစွာတီကုန်းချက်တက်ပြီးတော့ထားတယ်ရှိတာရှိတယ်ပြီတဲ့ဒီလိုရှိတယ်ဆိုရင်ချက်သားတို့ချက်ပြီးတော့နှက်ပြေ6တက်ဘယ်နှက်ပြေကိုတန်လုံးပုံမို့ပြီးတော့မွေးလျော်တယ်မင်းတို့ကြိုက်တယ်လေဒီလိုမေးတယ်မေးတဲ့သားတွေတပည့်တွေကဘုရားအလောင်းတို့ဤမေတော်ခမည်းတော်တို့ဆံရံတုတိတာနှက်ပြေအဲ့ဒီနတ်ပြည်ကနတ်တကာသူတဲ့တန်လုံးပုံမို့ပြီးတော့နှလုံးမွေးလျော်ရာဖြစ်တယ်။သူတိတဲ့နတ်ပြည်ကိုစိတ်ဝင်စားလိုက်ပါလေ၊နှစ်သက်ပါလေလို့သာသမီတရားဒီလိုပြောလိုက်တယ်။ဒါဆိုလို့ရှိရင်တဲ့အဲ့ဒီတန်ကောင်းကိုဟိုးကောင်းကင်ဘောပြစ်တင်လိုက်တဲ့သူတိတဲ့နတ်ပြည်ရဲ့နာယထမ်းမှာကန့်ညိပါစေတတိလို့အဋ္ဌထံစောက်တည်ပြီးတော့အဲ့တန်ကောင်းကိုပြစ်တွင်လိုက်တဲ့ပြစ်တင်လိုက်တဲ့ဆိုပြီးတော့တမိကဥပဒကကြီးအဲ့လိုပြောအဲ့လိုပြောတော့သာသမီတရားအဲ့တန်ကောင်းအဲ့လိုပြစ်တယ်တော့ဒုတိယနတ်ပြည်ရဲ့နယထာရဲ့ယထာဥမာကန့်ညိပြီးတော့အဲ့မှာချိတ်ဆွဲလျက်ဖြစ်ပြီးတော့ကောင်းကင်မှာတွဲလျက်ဆွဲပြီးတော့တည်နေတယ်တဲ့အဲ့တော့များစွာသောလူပေါင်းကောင်းကင်မှာတွဲလျက်ဆွဲပြီးတော့ကန့်ကောင်းတည်နေတာမြင်ရတယ်ယထာဟောတော့မမြင်ရဘူးမာတမိကဥပဒကကြီးကတော့ကန့်ကောင်းလည်းမြင်ရတယ်ယထာလည်းမြင်ရတယ်လက်တွေလည်းမြင်ရတယ်အကုန်လုံးမြင်ရတယ်သူသားတွေရဲ့သူသမီးတွေရဲ့ဘိုးရောက်လာတဲ့လူတွေအကုန်လုံးကတော့ပန်းကိုကြီးဒီတိုင်းဘာမှမရှိဘဲနဲ့ဒီတိုင်းကျွေးရည်ကြီးဆွဲနေတာမြင်ရတယ်လို့ဆို။ဓမ္မိကဥပဒကကြီးကလည်းပြောတယ်ချက်သားတို့ချက်သမီးတို့တဲ့အဲ့ဒီကျွေးရည်ဆွဲပြီးတော့တည်နေတဲ့ပန်းကုန်းဆိုင်ကိုမင်းတို့မြင်ကြလား။ဒီလိုမျိုးတော့ဖခင်မြင်ပါတယ်။ဒီလိုပြောတော့ချက်သားတို့ချက်သမီးတို့အဲ့ဒီပန်းကုန်းဆိုင်တွေကတုတိတဲ့နတ်ပြည်မှာလာတော့နာယထမှာကျွေးရည်ဆွဲပန်းကုန်းမှာကျွေးရည်ဆွဲနေတာဖြစ်တယ်လို့ဒီလိုပြောလိုက်။ဒီတော့ဆက်ပြောတာချက်သားတို့ချက်တပီတို့ငါသည်ဒုတိယနတ်ပြည်ကိုလိုက်သွားရင်ပျော်စံပါတော့အံမင်းတို့တွေစွရင်မူစင်ငိုကြွေးခြင်းတော့ကပရိဒီဝါနဲ့မဖြစ်ပွားကြပါနဲ့ငါ့ကိုနဲ့ပတ်သက်ပြီးတော့ငါ့ကိုမအောင်မေ့ကြပါနဲ့အသင်တို့ဒီငါထံ၌ဆက်ဆံချောင်းဝင်သောယခုဘဝကဲ့သို့ဖြစ်ခြင်းကလူ
ရှိကြပါကုန်ဘုရားငါဖခင်ဒီပြုပြင်လူတန်းဆောင်ရွက်တဲ့အာဇိနကံကုသိုလ်တွေအမြဲမပြတ်စင်မှုအထောက်တာဖြစ်တဲ့အတွက်ငါတို့ရဲ့ဖခင်ဒါနသီလစတဲ့အရာတွေကောင်းမှုတွေကောင်းမှုကုသိုလ်တွေပြုလုပ်တယ်လို့မင်းတို့လည်းအာဇိနကံကုသိုလ်တွေများများလုပ်ကြဆရာလေးတွေမာဓမ္မကဥပဒကကြီးတော့လက်ပြီးတက်ကြီးပြောနေပြီနော်အာဇိနကံကုသိုလ်တွေလုပ်ကြဆရာလေးတွေတမယောက်ပြောရင်အဲ့ဒါလေးပြောတယ်အဲ့ဒါဆိ
ตะลาโหตะตองตะตองตวยอาสินะกะกุตุริเมียนตวายจองได้ด้วยตาตนาด้วยโลกะด้วยปูพี่တော့สงสังงานจองสิสิสิมาด้วยจูปุ่ยနိုင်น่ะบ่เนาะဒီမှာတော့တမိကဥပဒကကြီးอ่ะသူသားတွေတမိတွေမင်းတို့အဲ့ဒါကြီးလောက်ကြငါ့ကိုစိုးရင်ဘူးစိုးဘူးကြီးမှုတွေမဖြစ်ကြနဲ့ငါအဲ့ဒီသွားတော့မယ်ဆိုပြီးတော့ပြောပြီးတော့တေလုံသွားတယ်တေလုံပြီးတဲ့နောက်ပိုင်းဒုတိယနှစ်ကြီးမှာလာတယ်နှစ်ရထားနဲ့ပါသွားတယ်လို့ဒီလိုဆ
လောက်ဝန်ရှိတဲ့တန်စာတို့ဖြင့်တန်စာဆင်းအပ်တဲ့၃ကောင်းမြတ်ပမာဏရှိတဲ့အတ္တဘောရှိတဲ့ဖြင့်နတ်သမီးတစ်ထောင်ချန်ရံမြေရဲ့ယူဇနာ၂၅၀ရှိတဲ့ရတနာခဏပွားတို့ဖြင့်ပြီးတော့ဗိမာန်ကြီးပြီးသင်္ချာဖြစ်ပေါ်လာ၍ချမ်းသာသောစည်စိမ်တုက္ကကိုခံဆံပျော်ပါလျာတော်ဤဆိုပြီးတော့တန်ခရာကအဲ့လိုရည်တယ်အာဇိနဂံကုသိုလ်တွေလုပ်တဲ့မာဓမ္မိကဥပဒကကြီး ၄၆၀တိုင်းများလောက်ဝင်ရှိတဲ့တန်စာရေးစင်သားတဲ့၃ကောင်လောက်ပမာဏရှိတဲ့ခန္ဓာကိုယ်အတ္တဘောကြီးဖြစ်သွားတယ်တဲ့။နတ်သမီးဟာတစ်ထောင်ချန်ရံနေတဲ့ယူဇနာ၂၅၀ရှိတဲ့ယရနာ၇ပါးတို့ဖြင့်ပြီးတဲ့ဗိမ္မာန်ကြီးဟာသင်္ချာပေါက်သွားတယ်တဲ့။ဗိမ္မာန်ပေါက်တယ်တဲ့။သူတည်တဲ့နတ်ကြီးရောက်တယ်တဲ့ပြီးတော့မှနတ်ကြီးဟာအရိယာနတ်ကြီးရဲ့တရားတွေနားပြီးတော့ဆက်ပြီးတော့တက်
ဓမ္မိကဥပဒကဤအဲ့လိုဖြစ်တော့တန်ဃာတော်ကြီးလည်းကြောင်းပြန်ကြကြောင်းပြန်ကြတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတန်ဃာတော်ကြီးလျှောက်တယ်ဘုန်းတော်ကြီးတို့ဘုတော်မြတ်စွာဘုရားတပြိတော်တို့ပြန်ရောက်ပါပြီဗျာလျှောက်တော့မြတ်စွာဘုရားကချက်သားရန်တို့တဲ့မင်းတို့ဥပဒကကိုတရားဟောခဲ့သလားဘုရားရှင်ပြေးတာမှန်တယ်သိတယ်နော်တချို့ကြတော့သူ့ရဲ့ဘေးကွယ်အဖြစ်ကိုပြန်ပေးခြင်းလို့မေးရတယ်ဘယ်လိုဘယ်လိုအကျိုးအကြောင်းပြန်ဟောခြင်းလို့မေးရတယ်မင်းတို့တရားဟောခဲ့သလားဆိုတော့ဘုန်းတော်ကြီးတို့ဘုတော်မြတ်စွာဘုရားတပြိတော်တို့ဟောခဲ့ပါလေဗျာတဲ့တရားဒေသနာကိုကောင်းစွာသတိစေခဲ့သတိစေခဲ့ရုပ်ခင်ဟောခဲ့ပါလေဗျာဒီတစ်ခါတော့တပြိတော်တို့နှောင်းဆရာအဖြစ်ကြုံနေဗျာတရားနာတဲ့နေရာမှာအာရနစ်သက်မှုမဖြစ်တဲ့အာရကျဉ်းနှံ့မှုမဖြစ်တဲ့တရားဘလောက်နာနာအာရမှုကျဉ်းနှံ့မှုမဖြစ်လို့နဲ့မာတမိကဥပဒကကြီးရဒီတခါတည်းတို့တရားနာနေတုန်းရှိသေးတယ်ဗျာတဲ့အဲ့ဒါဆိုင်ငံ့ပေါင်းရက်ပေါင်းဆိုလို့တပြိတော်တို့တရားတဝက်တစ်ပြည့်နဲ့ကြောင်းပြန်လာခဲ့တာပါဗျာတရားပြီးအောင်ဟောလိုက်ရအောင်ဗျာဆိုပြီးတော့ရဟန်းတော်ဒီကမြတ်စွာဘုရားကိုလျှောက်တယ်တဲ့ဒီတခါသူတားမြင့်လို့သူပိတ်ပင်လို့အဲ့လိုတပြိတော်တို့တရားဆက်ပြီးတော့မရွတ်တော်မင်းနဲ့မဟောတော်မင်းနဲ့သာသမီတရားနဲ့ငူကြွေးပြီးတော့ကျင်းခဲ့တယ်ဗျာတပြိတော်တို့လည်းပြန်လာခဲ့ပါတယ်ဗျာတပြိတော်တို့အခွင့်အခါတော့မဟုတ်တော့ဘူးဆက်ဟောလို့မဖြစ်တော့ဘူးဆိုပြန်လာခဲ့တာပါဗျာလို့ပြန်ရှင်းလျှောက်အဲ့လိုကြတော့မြတ်စွာဘုရားချက်တန်းရန်တို့တို့ဥပဒကဟာအသင်တို့နဲ့အတူတကွာစကားပြောဆိုသောအဖြစ်သားမြတ်တာမဟုတ်ဘူးနတ်ပြည်၆တတ်တို့ဟာနာတဲ့နယထ၆ဆင်းတို့ကိုတန်ဆာဆင်းနေရဲ့ဥပဒကကိုမိမိတို့ဤနတ်ပြည်ကိုလိုက်ပါမည်အကြောင်းတောင်းပန်ပြောဆိုတဲ့အတွေ့တရားနာနေတဲ့အလိုဆန္ဒပြည်မှာဆိုလို့တရားနာတဲ့အာယုံပြတ်မှာဆိုလို့တရားရဲ့အန္တရာယ်ဖြစ်မှာဆိုလို့နတ်ပြည်ကျောင်းသားကနယထားတွေကိုသူကဆိုင်းငယ်မအောင်ရပ်ပါအောင်လို့ပြောတာဖြစ်တယ်လို့ဘုရားရှင်မိန့်လိုက်အလိုဆန္ဒမရှိသောကြောင့်ထိုနယထားတို့နဲ့အတူတကွစကားဆိုခြင်းမျှတာဖြစ်တယ်တင်းတို့ပြောတာမဟုတ်ဘူးလို့ဘုရားရှင်မိန့်လိုက်ရန်တော်တို့ကဘုရားရှင်ကိုဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားမာတမိကဥပဒကအဲဒီဥပဒကကြီးကနတ်သားတို့နဲ့စကားပြောဆိုတာလားဘုရားရှင်ချက်သားတို့ဟုတ်တယ်တဲ့အဲဒီနတ်သားတွေနဲ့စကားပြောတာလက်ပြကျောင်းသားကနတ်ပြနာကြီးတော်ခေါ်ကြလို့သူတို့နဲ့စကားပြောတာလို့ဘုရားရှင်ပြန်မိတ်ပြီးတော့မှရဟန်းတွေဗန္ဒီဘဂဝါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားယခုကအဲဒီမာတမိကဥပဒကကြီးအပင်ရက်မှဖြစ်ပါသည်ဘုရားရန်တရားမတိတော့ပြီးပြီ
ဘယ်ရမှာပြည်တဲ့ညာနေရတော့မသိတော့ပြေးတာပေါ့တို့တွေကတော့သွားပြောလိုက်ပြီဆိုတော့တည်နေပြီလေဘယ်နဲ့ပြပါသွားနေသူတည်တဲ့နဲ့ပြနော်တွေ့အောင်တော့မလုပ်နဲ့နော်တွေ့အောင်တော့မလုပ်သူတည်တဲ့နဲ့ပြပါသွားအဲ့တော့မြတ်စွာဘုရားရှင်ကလည်းမြတ်ကြီးကဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားယခုကအဲ့ဒီဓမ္မိကဥပဒကသည်အပေဌာနကိုရောက်နေပါသလဲဘုရားလို့ပြောတော့မြတ်စွာဘုရားရှင်ကတော့မြတ်ကြီးကစိတ္တယံတို့တဲ့သူတည်တာနဲ့ပြမှာဖြစ်သွားပြီးရောက်သွားပြီဒီလိုမျိုးရှင်မိတ်ပြီးတော့ယဟန်တရဆက်လျှောက်တာဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားယခုပြစ္ဆုတ်ပံဘဝ၌ဓမ္မိကဥပဒကသည်ဆွေမျိုးတွေရဲ့အလယ်မှာတင့်တယ်တင့်လျောက်ဝမ်းမြဝမ်းသာခြင်းနဲ့ခံစားပြီးတော့ကုသိုလ်ကောင်းမှုတွေပြုလုပ်ပါတယ်ဘုရား။နောက်တမလုံးလောကမှာလည်းဝမ်းမြဝမ်းသာပျော်ပါးဝယ်ကောင်းတဲ့ဘုံဘဝမှာသာလျှင်ဖြစ်ရပါတယ်ဘုရား။ဆိုပြီးတော့ချီးမွမ်းထောက်ပနာပြုနေတယ်။ယန်းနေအဲ့လိုချီးမွမ်းထောက်ပနာပြုပြီးတဲ့လျှောက်တဲ့အခါမှာဘုရားရှင်ကိုရောင်မြတ်ကြီးကစိတ္တယံတို့တဲ့စင်စစ်ဧကံဟုတ်မှန်လာတဲ့ကွယ်မမိမလျော့တဲ့သူဟာလူပဲဖြစ်ဖြစ်ယန်းပဲဖြစ်ဖြစ်ဒီလရှင်ပဲဖြစ်ဖြစ်မိန်းမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်အလုံးစုံသောနေရာဌာနမှာမမေ့မလျော့တဲ့သူဟာတဲ့အလုံးစုံသောနေရာဌာနဘုံဘွားတို့၌ဝမ်းမြောက်ဝမ်းသာခြင်းနဲ့သာနေဖြစ်တယ်ကောင်းကောင်းမွန်မွန်နေရတာဖြစ်တယ်ဆိုပြီးတော့အစမှဥစဉ်ခေါ်လိုက်တဲ့ဣဒံမောတတိပစ္စံမောတတိဆိုတဲ့တရားခါတာကိုပြန်ရှင်းမိတ်တယ်စာရိယတ္တိဖတ်ပြမယ်ဗန္ဒီဘဂဝါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတဏိတဏိယကိုကနိုင်ကိုယင်ပဲဘယမနိဗ္ဗာန်တော်အဲ့ဒီမှာဓမ္မိကဥပဒကကြီးရောက်သွားပါတယ်ဘုရားဒီလိုယဉ်ရန်တော်ဒီကလျှောက်တော့ရသောမြတ်ရှင်ကတော်မြတ်ကြီးကဘိကွင်ရတော်မြတ်ဟုချစ်တော်သူတုတိတာဘဝနေတုတိတာနှစ်ပြီမှာရောက်သွားပြီမာဓမ္မိကဥပဒကကြီးပင်နှစ်ပြီရောက်ပြီတဲ့လေတုတိတာနှစ်ပြီရောက်ပြီဆိုတော့မြတ်စွာဘုရားကိုယဉ်တယ်ကိုယဟန်တော်ဒီကဗန္ဒီဘဝဘုရားကြီးတော်ဘုသောမြတ်စွာဘုရားတဏိတဏိယကိုအခါ၌ဣဒ္ဓညာတိမစ္စည်းမာတမိကဥပဒကာတိဟာဆွေမျိုးတည်းရဲ့အလယ်မှာမောဒမာနောဝမ်းမြောက်ဝမ်းသာဝိစရိတ်တွာလှည့်နေကျင်နေရပါလေခင်ဗျာသူကကောင်းကောင်းမွန်မွန်နေတော့ဆွေမျိုးတည်းရဲ့အလယ်ပြိသက်တည်းရဲ့အလယ်အများရဲ့အလယ်မှာဝမ်းမြောက်ဝမ်းသာနဲ့ကျင်နေရတယ်တဲ့ကောင်းကောင်းမွန်မွန်နေရင်အများရဲ့အလယ်မှာဝမ်းမြောက်ဝမ်းသာနဲ့ဘာဖြစ်ရလဲကျင်နေရတယ်ကောင်းကောင်းမွန်မွန်မနေရင်ဆွေမျိုးတွေရဲ့အလယ်မှာအများရဲ့အလယ်မှာဝမ်းမြောက်ဝမ်းသာနဲ့ကျင်းလေခွင့်သွားလာခွင့်ပြေးတိုင်းခွင့်ရပါမလားဘာလို့မရတော့လဲဆိုရင် तू ကကောင်းကောင်းမွန်မနေလို့ तू ကတော့ကုသိုလ်ကောင်းမှုတွေလုပ်တယ်လုပ်တဲ့အချိန်မှာမှစောစောပြောခဲ့တဲ့အာဇင်ကံကုသိုလ်တွေအများကြီးပေါ့လေဒါတွေလုပ်တာဖြစ်တဲ့အတွက်ဣဒ္ဓညာတိမစ္စည်းဆွေမျိုးတွေရဲ့အလယ်မှာတဲ့မောဒမာနဝမ်းမြောက်ဝမ်းသာနဲ့ဝိစရိတ်တော်နှဲ့နေရတယ်တဏိဘဂဝဘုရားရှင်တော်ဘုသောမြတ်စွာဘုရားတဏိတဏိယကိုခန္ဓာဣဒ္ဓညာတိမစ္စည်းဤစင်မျိုးတည်းရဲ့အလယ်မှာမောဒမာနောဝမ်းမြဝမ်းသာဝိစရိတ်တော်နဲ့လည်းကျင်နေကျစားပြီ၏ဣဒ္ဓနေဝယခုပင်လျင်ကန္တဝါသူတိတာနတ်ပြည်သို့သွား၍ကုဏတပံမောဒနတာနေဝနိလဝမ်းမြသည်နိလဝမ်းမြဖွယ်ရှိသောအရဟိတံနိဗ္ဗာန်တော်ဖြစ်ရပါလေဘုရားဣတိဤသို့ရသောမြင်းချင်းကိုရောမြင်းကြီးကိုရန်တော်တွေကလျှောက်တယ်လူဘဝမှာကောင်းကောင်းမွန်မွန်နေတဲ့အတဲဆွေမျိုးတွေရဲ့အလင်းအများရဲ့အလင်းမှာဝမ်းမြောက်ဝမ်းသာနဲ့သူကရှင်နေရပါတယ်ဖေယအဲ့လိုနေခဲ့တာဖြစ်တဲ့အတွက်သူတည်ပြီးတဲ့နောက်ပိုင်းမှာလည်းသူတည်တဲ့နတ်ပြည်မှာနတ်ပြည်၆တက်ကနှစ်ရထားနေတဲ့လာခေါ်တော့သူတည်တဲ့နတ်ပြည်ရဲ့နတ်ရထားမှာပါသွားပြီးတော့ဝမ်းမြောက်ဝမ်းသာနဲ့သူနေရပါတယ်ဖေယဘုံဘိမ့်မင်းကြီးတွေလည်းပေါင်းနေပါတယ်ဖေယနတ်သမီးတွေလည်းချမ်းရမ်းပြီးတော့ချင်းချင်းတန်းသာသူနေရပါလေဘုရားတို့ရန်တော်တွေကထပ်ပြီးတော့လျှောက်တော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကအာမဘိကွေအပမတယိကံထဝဘဝိသိတဝသဗ္ဗတမောတန္တိယေဝဘိကွေရန်တော်များဟုချက်သားတို့အာမဩမင်းတို့ပြောတဲ့စကားမှန်တယ်ကွယ်မှန်တယ်ကွယ်မှန်လိုက်တာတဲ့ပြီးတော့ဆက်ပြီးတော့မိန်းတာဘိကွေရန်တော်များဟုချက်သားတို့အပမတမမိမမြော်တဲ့တတိရှိတဲ့ကဟထဝလူတို့သီလကောင်းပပိသိတဝယဟန်တို့သီလကောင်းမမိမလျော်မဘောမဇာနဲ့အပမနာလို့ခေါ်တဲ့တတိရှိတဲ့လူပဲဖြစ်ဖြစ်ယဟန်ပဲဖြစ်ဖြစ်တပ္ပတအလုံးစုံအယတ်တို့၌မောတန္တိယောမောတန္တိယေဝဝမ်းမြောက်ဝမ်းသာဖြစ်ရသည်တာလျင်ဒီမမိမလျော်မဘောမဇာတဲ့တတိရှိရင်တဲ့ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ယံပဲဖြစ်ဖြစ်ဒီလရှင်ပဲဖြစ်ဖြစ်ဘလိုပုဂ္ဂိုလ်မျိုးပဲဖြစ်ဖြစ်သဗ္ဗတမောတန္တိဤဝ
ပင်ရာရောက်ရောက်ဘယ်မှာပဲနေနေဝမ်းမြဝမ်းသာဖြစ်ရတယ်တဲ့မမေးမလေးမကုန်းမစတဲ့တတိရှိမိမိရောရောပုပ္ပစသနေနော်ပင်ရာမဆုံးဝမ်းမြဝမ်းသာမနေရဘူးဆိုပြီးတော့ပြဇော်ဗျာရှင်ကိုရောမြင့်ကြီးကအိမ်မှန်ကတာအာဟာတိတိယကတာဆက်ဟောတယ်ဣဒံမောဒတိပိဇာမောဒတိကတဗုံညောဥပယနာမောဒတိသောမောဒတိသောဗမောဒတိဒိဋ္ဌဝကမ္မဝိသုဒ္ဓိမတ္တနောဘေကွေယံတို့မြတ်ဝရှင်သားတို့ ကတ္တပုံညောပြုအပ်သောကောင်းမှုထုထုရှိသောသူသည်ဣဒံမောဒတိယခုပြုဆုံးဗံဘဝမှာလည်းနှစ်သက်ရှင်လံဝမ်းမြောက်ရပါ၏ပိဇံမောဒတိနောက်တမလုံးဘဝမှာလည်းနှစ်သက်ရှင်လံဝမ်းမြောက်ရပါ၏ဥပယတံမောဒတိယခုဘဝမှာရောနောက်တမလုံးဘဝမှာပါနှစ်သက်ရှင်လံဝမ်းမြောက်ရပါ၏သောမောဒတိသောဗမောဒတိဒိဋ္ဌဝကမ္မဝိတ္တုတိမတ္တနော အတ္တနောမိမိကာမဝိတုဒ္ဓိကံဤအထုသဖြင့်စင်ကြယ်နေသည့်အဖြစ်ကိုဒိဋ္ဌဝါမြင်၍သောကတဗုံညောတုတို့ပြပြကောင်းမှုရှိသောသူသည်မောဒတိရှင်လံနှစ်သက်ဝမ်းမြောက်ရပါ၏သောကတဗုံညောတုတို့အထုတို့ပြပြကောင်းမှုရှိသောသူသည်ပမောဒတိနှစ်သက်ရှင်လံဝမ်းမြောက်ရပါ၏ယေလို့ဘဂဝါဘုရားကြောင့်သောတကောကုန်နှင့်ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှင်ကိုရောမြင်ကြီးက ဣမံတမဂနဣတမပရယမကဝေကာရဏဘ16ပါးရှိတဲ့တရားကာရတေသနာတော်ကိုအဝေါ်စကရုဏာရှိသောမေတ္တာအဖြင့်ဟောကြားတော်မူခဲ့ပါပြီတည်း။ဘုရားရှင်ကိုရောမြတ်ကြီးကဣဒံမောဒတိပိဇံမောဒတိအစရှိတဲ့တရားကာရတေသနာတော်ကိုဟောပြီးတော့တခါတည်းသစ္စာ၄ပါးပြတယ်။ သစ္စာလေးပါးဒုက္ခသမုဒယနိရောဓမဂ္ဂဆိုတဲ့သစ္စာလေးပါးပြတော့သစ္စာတရားတွေရဲ့အဆုံးခန္ဓာရဲ့အဆုံးမှာကာနပရိယောဒံရဲ့အရိတရားခန္ဓာရဲ့အဆုံးမှာဘုံများစွာကုန်သောသူတို့သည်သောတာပန္နတယောသောတာပန်စသည်တို့သည်အဟိသုံးဖြစ်ကုန်၏ဒိဋ္ဌိနဲ့ဝိသိကိစ္စကွာပြီးတော့သောတာပန်ဖြစ်ကုန်ပြီဒီတရားနာပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္စကွာပြီးပါဖြစ်လေ တော်တော်ပန်ကြည်ကြရတယ်မဟာဇနတယောက်လာတဲ့လူအပေါင်းအားတတ်ရှိကအကျိုးရှိတဲ့ဓမ္မဒေသနာတရားဟောခြင်းဤသာတာဖြစ်တယ်ဆိုပြီးတော့ဓမ္မိကဝတ္တကဝတ္ထုဒီဝတ္ထုကိုဤကုန်းကပ်ဆုံးသက်ထားတယ်အလုံးစုံသောတော်ကောင်းများအာဇိနကံကုသိုလ်ကျင့်လို့တဲ့သူတွေဟာနတ်ပြည်၆တက်ကသူတွေရလဲကောင်းမှုလုပ်ထားတဲ့သူတွေကိုအာဇိနကံကုသိုလ်ရှိတဲ့သူတွေကိုကောင်းတဲ့စိတ်ဓာတ်ကလေးရှိတယ် ကောင်းတဲ့ဝိသေကံရှိတယ်ကောင်းတဲ့မနောကံရှိတယ်ကောင်းတဲ့ကာယကံရှိတဲ့သူတွေကိုကောင်းတဲ့နေရာတွေကကျူဆိုတယ်မကောင်းတဲ့ကာယကံဝိသေကံမနောကံရှိတဲ့သူတွေကိုကြတော့မကောင်းတဲ့နေရာတွေကကျူဆိုလိမ့်မယ်ဘယ်နေရာလဲဆိုရင်ငရေတိရိစ္ဆာန်ကြီးတာသူတကယ်နော်မနေ့ကတော့ဦးဇင်းဟောလိုက်တဲ့ဒီကာရနဲ့ခတ်စင်တယ်မယ်နော်ကာရနဘ15ဆုံးတာဝတ္တတမသူကြတော့မကောင်းတဲ့နေရာဖြစ်တယ်ငရေတိရိစ္
တယ်။အဲ့ဒါဆိုတော့တို့များဘယ်နေရာကကျူဆိုတာခံကျင်တယ်လေ။ကုကုကိုသုံးသပ်ဖို့။ကောင်းတဲ့နေရာကကျူဆိုတာခံကျင်ကောင်းတာတွေများများလို့မကောင်းတဲ့နေရာကကျူဆိုတာခံကျင်မကောင်းတာတွေများများလို့ကိုကြိုက်တာကိုလှုပ်ကိုလှုပ်တာကိုရကိုရတာဘယ်သူယူရမလဲ။ကိုပဲယူရမှာနော်။တဲ့တဲ့များကောင်းတာတွေလုပ်ပြီးတော့နော်တပိကဥပဒကကိတုကောင်းတာတွေလုပ်ပြီးတော့အာစိတကံကုသိုလ်တွေနဲ့ပါပြီးတော့ပြည်လန်းခြင်းတွေသမာဓိခြင်းတွေပညာခြင်းတွေစင်တွေနဲ့ဆွမ်းသရှိတဲ့များခြင်းပြီးတော့ဘုရားရှင်ဟောတဲ့အပမတ္တမမိမလျော်မပေါ်မဆတဲ့အပမတ္တဆိုခေါ်တဲ့တတိရှိတဲ့သူတွေဟာကဟထာဝလူပဲဖြစ်ဖြစ်သဗ္ဗစိတာဝယဟံပဲဖြစ်ဖြစ်တပ္ပတ္ထဝတ္တတိတဲ့အလုံးစုံသောတရားပညာရောက်ရောက်ပညာမှမဆုဝမ်းမြောက်ဝမ်းသာဖြစ်ရတယ်လို့ဟောတယ်လို့ကောင်းမှုညံတို့ကောင်းအောင်ကျိုးရင်ကောင်းကျိုးကိုမှတည်အောင်လုပ်ပြီးတော့တိလဖြင့်ဖြူစင်သောကိုသမာဓိဖြင့်တည်ကြည်သောစိတ်ပညာဖြင့်စင်ကြယ်နိုင်သောဉာဏ်ဉာဏ်ရပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားတို့တရားမြတ်တွေရရှိခံစားနိုင်ကြတဲ့သူတော်ကောင်းတွေဖြစ်နိုင်ကြပါစေကုန်တည်းဒီကဲအလုံးမေတ္တာကိုစာပဲကလေးဆိုပြီးတရားသိကြရအောင်ဆိုတတ္တလောကတ္တလူနံမြမသည်ယဖယဣတယစေတွေယဖယဣတယစေတွေယုတိလေးစာကြာဘူးစေယုတိလေးစာကြာဘူးစေ
Nibbanan samyana imbasi. Nibbanan samyana imbasi. Toba dada moha chiwi. Imi doma jimadani. Nibbanan yau jau dragaudiya dui. Toba dida miya tompa naibasi. Kome geza wewezi dawa tumega yandu panino. Wikin saha wewezi dawa uzo tumega gobawi. Panino nyana tondonda dawa bongso to alono diana brida bongro gondoti. Kome gani veyo jongki gong mohde. Wikin lakau lenye leyo lezo jinsu jidugo wewezi dawa shamsha pechi yui. ตุเมกันนิเวยังเจ้ากี่กองจะได้ไม่กินเสด็จขี้มันกูอุ้งช่องยองมันมาฉันดูไล่ตัวในยามาสีกองเด็ดดีไอ้เด็กก็จะตัวเดียวเสียงอากาศเสียงน้ำมันต้องมาฉันต้องดีเลยเว้ยกูเมกันนิเวยังเจ้ากี่กองหมดเด้กูเมกันแล้วก็เรื่องยังไงอยู่แล้วจะเจ้าจินจุยเด็กกูไม่จะตัวช่องช่างเพจจีวิ ตุเมกันนิเวยังเจ้ากี่กองจะได้ไม่กินเสด็จขี้มันกูอุ้งช่องพยองมันมาตุเมกันกูอารมณ์ตัวเดียวนั้นไม่ได้บอกเราคงดูกูนิเวยังเจ้ากี่กองกูคงมองส่องผู้ส่องผีในวิเดียวเขาบอกยังจะสู้สู้มาดีเลยอุ้งเส้นกูเรื่องอะไรนิเวยังเจ้ากี่กองกูคงส่องไล่ตัวในเด็กปกติ ปวิมุยยะกองสวามติพิยาวาสีกองตะจีอาลุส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 าล